ဒီတစ်ခါနန်းကြီးတုတ်ချက်ရအောင်เนาะနန်းကြီးတုတ်အတွက်စက်သားစီပြန်ချက်ရပါမယ်စက်သားစီပြန်ချက်ဖို့အတွက်ကျွန်တော်ကဒီလိုချက်ကင်တကောင်ကိုသုံးပါမယ်ဒီလိုချက်ကင်တွေကနိုင်ငံခြားစူပါမားကတ်တွေမှာရှောင်းနေရှိပါတယ်ကျွန်တော်နေတဲ့မြို့မှာတော့တကောင်ကို 8 ဒေါ်လာပေးရပါတယ်ညီမဝင်နေဆိုရင်တော့1000လောက်ပေါ့เนาะမချက်ရသေးတဲ့စက်သားတော်မှာဒုထပ်ပို့ဈေးကြီးပါတယ်ဒီချက်ကင်သုံးတဲ့အတွက်ကြောင့်မလို့အချိန်ကုန်သက်သာပါတယ် ကျွန်တော်ရဲ့ဟင်းချက်နီးတွေကအလွယ်နီးတွေပါအားလုံးကိုအချိန်ကုန်သက်တာပြီးလွယ်လွယ်ကူကူနဲ့ကောင်းကောင်းစားရအောင်ရည်ရွယ်ပြီးချက်ပြတာပါကျွန်တော်အခုချက်ကင်ကိုသုံးလိုက်လို့ချက်သားကိုဆေးစရာမလိုတော့ဘူးနှက်စရာလည်းမလိုတော့ဘူးချက်စရာလည်းမလိုတော့ဘူးဒီချက်ကင်ကိုအခုလိုအသားနွားပြီးစီပြန်ချက်လိုက်ရုံပါပဲ ကြည့်တော့လို့ဖို့အတွက်စီအနီနဲ့စီဝါလောက်ရပါမယ်ကျွန်တော်ကနှစ်ခုလုံးရင်ဇေယျရှုပ်လို့စီအနီနဲ့စီဝါကိုတစ်ခုတည်းပေါင်းလုပ်လိုက်ပါတယ်ငွေသီးမုံနဲ့စနုံမုံကိုအခုလို့ခွက်ထဲမှာထည့်ထားပြီးတော့အပေါ်ကိုစီပူလောင်းချလိုက်ပြီဆိုရင်စီအနီနဲ့စီဝါရပါပြီ